မဘာပြောမလဲဆိုတော့ဆွဆွပြောခဲ့တယ်။ဩစာမြန်မာတက်ကရစ်မှာ1384ကနေပြီးတော့1385ကိုကူးပြောင်းတဲ့အခါမှာဘယ်နှစ်သားသမီးတွေကကောင်းနေဘယ်နှစ်သားသမီးတွေကညံ့နေအဲ့ဒါလေးတွေကိုသိစေခြင်းတဲ့အတွက်အဲ့ဒီဟာလေးဆရာမပြောအတူချုံးလေးပြောပြပေးမယ်နော်ထူးခြားဆုံးကတော့ဇာတာပတိသားသမီးဇာတာပတိသားသမီးတွေဒီအခုနှစ်ဆန်းတရက်နေ့ကနေစပြီးတော့မှဒီတစ်နှစ်တာကာလပတ်လုံးမြမရွရအတာတကြံတစ်နှစ်တာကာလပတ်လုံးတကူလာအထီကိုကံအားအရန်ကောင်းနေဇာတာပတိသားသမီးတွေဘာသာတရားမြဲမြံစွာလုပ်ကိုင်ပါအဋ္ဌိဌာန်တွေကိုမပြတ်မကွက်လုပ်ကိုင်ပါကပို့ပြီးတော့ဘယ်နေရာရောက်ရောက်မျက်နှာပန်းပွင့်လန်းပေဘယ်နေရာရောက်ရောက်အပြောအဆိုမှာသူများထက်ကိုတာနော်မေနောက်တစ်ခုကဘယ်နေရာရောက်ရောက်ထင်ပေါ်မေကြော်ကြားမေနော်အမှုပညာရှင်တွေဆိုလဲဒီတိုင်းပဲဇာတာပတိသားသမီးမိတ်ဆွေတွေပါခဲ့တယ်ဆိုရင်အင်မတန်မှပေါ်လွင်ပဲအင်မတန်မှစိတ်ချမ်းသာပဲအင်မတန်မှရောက်တဲ့နေရာမှာဩစာရှိမေထိုးတောက်မေလို့တွေ့ရပါတယ်နောက်တစ်ခုကကြတော့တနင်္ဂနွေသားသမီးတွေတနင်္ဂနွေသားသမီးတွေကကြတော့ပို့ပြီးတော့အခုဒီနှစ်ကလည်းအတားစားတာတနင်္ဂနွေဖြစ်တဲ့အတွက်ကြောင့်မလို့တနင်္ဂနွေသားသမီးတွေကလုံးဝအမားမခံတာလုံးဝအမားမခံပါနဲ့တနင်္ဂနွေသားသမီးတွေဘာသာရေးကိုကြံတဲ့နေ့နံဒီချက်ကိုပို့ပြီးတော့ဖိဖိစီစီလောက်ပါခင်မူးကြီးစေပါကိုပို့ပြီးတော့ယူသေးကိုင်းဆိုင်ပါနေ့စဉ်ခင်မူးကြီးစေပါကိုလုံးဝမမေ့ပါနဲ့ဒါဆိုရင်တော့တနင်္ဂနွေသားသမီးမိတ်ဆွေတွေဟာမိမိညှော်မှန်းထားတဲ့အတိုင်းကျင်းတည်ပေါက်တနစ်တာကာလတစ်ခုလုံးကိုအစီအပြေမဲ့အောင်မြင်မဲ့လို့တွေ့ရပါတယ်နောက်တစ်ခုကကြတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများဗုဒ္ဓဟူသားသမီးတွေကကြတော့စကားပြောဆိုလိုက်တဲ့အခါမှာဩစာအာဏာတဲ့အပြည့်ဝပါမယ်ဥမာတခြားဘယ်နေရာကိုပဲရောက်ရောက်ရောက်တဲ့နေရာတိုင်းမှာဗုဒ္ဓဟူသားသမီးတွေတခွန်းပြောလိုက်တာနဲ့ကျန်တဲ့နေ့နဲ့သားသမီးပြောလိုက်တာနဲ့လုံးဝမတူဘူးဗုဒ္ဓဟူသားသမီးပြောလိုက်ပြီဆိုတာနဲ့လုပ်ပေးချင်နေတာ၊ကင်ပေးချင်နေတာတခုခုဆိုလို့ချင်းဘာလေးပဲဖြစ်ဖြစ်ပံ့ပိုးချင်လိုက်တာအဲ့လိုမျိုးတွေအများကြီးရရှိပိုင်ဆိုင်စီမယ်အဲ့တော့ဩစာအာဏာတဲ့အရန်ကောင်းတဲ့ဗုဒ္ဓဟူသားသမီးတွေကအကြီးကဲပိုင်းနေတဲ့အလုပ်လုပ်တဲ့အခါမှာပို့၍အဆင်ပြေမယ်ပို့၍အောင်မြင်မယ်လို့တွေ့ရပါတယ်နောက်တစ်ခုကအင်္ဂါသားသမီးတွေအင်္ဂါသားသမီးတွေကကြတော့မာနတွေကိုလျှော့မယ်စိတ်တည်ဟိုကိုယ့်ဘက်ကနေပြီးတော့ဥပမာပေါ့နော်တခုခုဆိုလို့ချင်းငါလုံနိုင်တယ်ဒါလေးကငါဖြစ်ကိုဖြစ်ရမယ်ဆိုတော့စိတ်သက်ခိုင်မာမှုရှိနေတဲ့သူတွေဆိုရင်ပို့၍အောင်မြင်မယ်ယုံကြည်မှုအရန်လွန်ကဲတဲ့သူတွေကြတော့အများကြီးဟိုကိုရရှိစေမယ့်အရာလေးတွေကြတော့လွတ်သွားတတ်တယ်။ဒါကြောင့်မို့ယုံကြည်မှုလည်းအရန်လွန်ကဲလို့မရဘူး။မယုံကြည်မှုလည်းရင်ထဲမှာမထည့်ထားရဘူး။ဒါအင်္ဂါသားသမီးတွေအတွက်ကိုဆရာမပြောတာပါ။ဒါကြောင့်အင်္ဂါသားသမီးတွေစိတ်အဓိကဖြစ်နေတယ်။ဒါကြောင့်မို့လို့အင်္ဂါသားသမီးတွေအတွက်ဘာလေးပဲလုံလိုက်လုံလိုက်ဥမာသင့်လျော့သောစိတ်ပြေလျော့သောစိတ်ဒါမျိုးလေးထားနိုင်နေဆိုရင်တော့ကိုယ့်ဘက်ကနေပြီးတော့မှလိုရာထက်ပိုကောင်းမယ်။တချို့ဆိုရင်ကိုချင်းစာတည်းကအရန်များတယ်အင်္ဂါသားသမီးတွေ။အဲ့လိုအင်္ဂါသားသမီးတွေအတွက်ကကြတော့ပို့၍ပို့၍ကိုကလည်းစိတ်ချမ်းသာမှုရရှိသလိုကိုရရှိတဲ့အတိုင်းပဲသူများကိုလည်းပဲစိတ်ချမ်းသာမှုကိုပြန်ပေးနိုင်မယ်လို့တစ်နှစ်တာမှာတွေ့ရပါတယ်။အဲတော့အင်္ဂါသားသမီးတွေကံကောင်းနေနောက်တစ်ခုကကြတော့တနင်္လာသားသမီးမိတ်ဆွေများတနင်္လာသားသမီးမိတ်ဆွေတွေကကြတော့လေနည်းနည်းလေးကျန်းမာရေးထူခြားတတ်တယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့လေတခုမဟုတ်တခုမှအမြဲဟိုစေယုံစေကံပြရလိုက်ငွေတွေကုန်လိုက်ဒီတစ်နှစ်တာလုံးဖြစ်တတ်တာနော်။ဒါကြောင့်မို့လို့နံပါတ်1ကအစားတောက်ဆင်ခြင်းမှာနံပါတ်2ကကြတော့အနေထိုင်လေးဆင်ခြင်းမှာနောက်ဆိုရင်တနစ်လာသားသမီးတွေအတွက်တနစ်တာကာလတစ်ခုမှာကျန်းမာရေးမကောင်းမှုကျန်းမာရေးညံ့မင်းဆိုတဲ့အရာလေးဟာပြောင်းပြန်ပြန်ဖြစ်သွားပြီးတော့ကျန်းမာရေးတွေကောင်းမင်းလုံးဝဖလန်းဖလန်းထမင်းနောက်ပြီးတော့ငွေချေးဆိုလို့ချင်းလဲဟော့ဟော့တိုင်းတိုင်းဝင်လာမင်းလို့တွေ့ရပါတယ်။ဒါကြောင့်မို့လို့အနေထိုင်လေးရင်အစားတောက်ကလေးရင်ဒါလေးကိုဂရုစိုက်ပေးပါနောက်ပြီးတော့လူအထင်မြင်လွဲမှားမှုတနင်္လာသားသမီးတွေအများဆုံးခံရတတ်ပါတယ်။ဒါကြောင့်မို့လို့အဲ့တော့လူအထင်မြင်လွဲမှားမှုခံရတယ်ဆိုတာဘာကြောင့်ဖြစ်နိုင်မလဲ။နှုတ်ကအဓိကဖြစ်ပါတယ်။ဒါကြောင့်မို့လို့နှုတ်ကနေပြီးတော့ပြောတာဆိုတာလေးတွေကိုအတတ်နိုင်ဆုံးဆင်းခြင်းမှာဒါဆိုရင်တော့သူများရဲ့အထင်မြင်လွဲမှားမှုတွေလုံးဝသွေးဖင်သွားမယ်လို့တွေ့ရပါတယ်နော်။နောက်တစ်ခုကတောက်ကြသားသမီးများ။တောက်ကြသားသမီးရဲ့တောက်ကြသားသမီးတွေကြတော့ဘာလဲဆိုတော့မတည်ငြိမ်တဲ့အကြောင်းအရာတွေအများကြီးဖြစ်တတ်တယ်။မတည်ငြိမ်ဘူးဆိုတာကလေကောင်းသောမတည်ငြိမ်ခြင်းလည်းရှိရဲဆိုးသောမတည်ငြိမ်ခြင်းလည်းရှိတယ်။ကောင်းသောမတည်ငြိမ်ခြင်းဆိုတာကကြတော့ကုန်သေးတွေကူးတန်းရောင်းဝယ်လုပ်ကိုင်နေသူတွေ။ဟိုရန်ကုန်ကနေတခြားနေရာကိုသွားတယ်။ဒါမှမဟုတ်ချင်းဒီကိုလက်ရှိနေရာနေပြီးတော့မှနောက်တနေရာကိုကူးပြောင်းတယ်။အဲ့လိုကူးပြောင်းပြီးတော့ရောင်းဝယ်လုပ်ကိုင်နေတဲ့မိတ်ဆွေတွေအင်မတန်ရောင်းအောင်ဝယ်ရကောင်းတယ်။ဒါမတည်ငြိမ်ခြင်းပဲလေ။အဲ့မတည်ငြိမ်ခြင်းကကောင်းသောမတည်ငြိမ်ခြင်း။နောက်ဆိုးသောမတည်ငြိမ်ခြင်းကဘာလဲဆိုတော့ကိုယ့်ဘက်ကသတိထားဖို့ပြောတာပေါ့နော်။ဆိုးသောမတည်ငြိမ်ခြင်းဆိုတာကဥမာကိုကလက်ရှိအိမ်ငှားနေနေတယ်ဒီအိမ်မှာကိုအိမ်နှူးရင်းမှာ
Yangare, Muyure, Tavsare, Nabyatanashare, Sesure, Alumusuruji, the ancient Alemichaido. Uboma, Yakwakale, U Alumishido. Edo Titania, Nebioma, now the Nia, Ubiawa. Araja Sudo, Madinjin, Uduyare. Edo, Gaudo, Tini, Madinjin, Bilomala, Sudo, Madinjin, Bilomala, Ugurai, we, Bioma, O Sumpiapa. Edo, a yay Sudo Alemiduyau, Nemetica, Uboma, Mutinali, U Gauna, Lumi, Gauna Pime, Sura, Lumi, Sura Pime. Tabi me, can ah, Dilumu, and Yanidi, Shinia Kama, Ua Gauna go. ตุ๊เมี้ยเต็นน่ะซะปูลุไล่เตะคามากาวเนี่ยอย่ามิมิสิวถ่าไล่ဝင်ลาไปตาเนาะไอ้จองเตียรี่บาตอกจาตาตะมีเมียนาวซงก็จาတော့สนิทาตะมีนี่สนิทาตะมีนี่ก็จาတော့မကောင်းเนี่ยอย่านี่มาโจซ้อแจ่ดิเออမကောင်းเนี่ยอย่านี่มาโจซ้อแจ่ดิဆိုတော့မိမိအနေနဲ့လုံးဆောင်လိုက်တယ်လုံးဆောင်แจ่မှန်သမ्या မှာတခုခုဆိုလို့ချင်းပูลุไล่เตะအမားလေးတခုจาမို့လို့ကိုနာမည်ကြီးသွားတာကြီးอ่ะမတရားကြီးဆွတ်နာမည်ကြီးသွားတဲ့
ကျောင်းမှာရှိတဲ့ပုံစံမျိုးကိုကြော်စောခြင်းနဲ့ဆိုရင်တော့အဓိကဘာလို့ရမလဲဆိုတော့အနေထိုင်ကိုစင်ကျင်မိပါအနေထိုင်စင်ကျင်လိုက်မယ်အမူအရာလေးတွေအပြုအမူလေးတွေကိုစင်ကျင်လိုက်မယ်ဆိုရင်ကောင်းသောကြော်စောခြင်းနဲ့မိမိစီကိုရရှိမယ်ပိုင်ဆိုင်မယ်လို့တွေ့ရပါတယ်နောက်တစ်ခုကကြတော့စနေသားသမီးတွေအတွက်ကကြတော့ဘာလဲဆိုတော့ကျောင်းမှာရှိတဲ့ပုံစံမျိုးကိုကြော်စောခြင်းနဲ့မိမိစီကိုရရှိမယ်
ดูมาเก่านะดูเนี่ยดาดูนาระเนาะฉะนั้นที่ข้าเอาไปบ่เนาะข้าเอาไปเนี่ยที่กาจะมาเนี่ยนะอะไรดีกูไปยุ่งใส่สิจิมารีไอ้รอกูว่าดี อธิการอ๋อดูน่าจะได้สมุทรเชียงดูมันเอาอัฐัยท่าลีดีกูตรีท้าวสุกันเนี่ยสักเนี่ยท่านเลยด่าสุกันเนี่ยสักเนี่ยท่าเลยด่าอะไรมีดีมันเลือกปานีถ้าสุยสันนิษฐานมีด้วยก้าวตัวเจ้าโซจีเนี่ยอันนี้ท่านเซนเจียบีดออกมาจะมาอยู่เลยเว้ยอันนี้ท่านเซนเจียไล่เมย์สุยก้าวตัวจะมาอยู่ดีเลยเท้าเช่าพี่ปอลามีเด็กเกลือเนี่ยดีเลยจะมาอยู่ชิเกเรสุยนะกูเย่เสกเจ้าข้ออาจ้ากูเย่อันนี้ท่านจ้าจะมาอยู่เนี่ยประตูบีดออกยาวเลยตัวเมย
သမီးတွေအတွက်1385ခုနှစ်ကိုပြောင်းလဲတဲ့အခါမှာအဲ့ဒီကောင်းတဲ့အရာလေးဆိုးတဲ့အရာလေးတွေကိုဆရာမအတူချုံးပြီးတော့မှဆရာမဟောပြောပေးကြတာပါအဲ့တော့ခုနှစ်ရဲ့သားသမီးမိတ်ဆွေများဒီနေ့ညမှာဆရာမရဲ့ live လေးကိုဝင်ရောက်ကြည့်ရှုပြီးတော့အားပေးကြကြတဲ့ချစ်သောမိတ်ဆွေအားလုံးလေးတိတိတာကာလတစ်ခုမှာဝင်းကြီးနှလားပါးတွေပွင့်လန်းပါစေလုပ်ငန်းဆောင်တာများအဆင်ပြေချောမွေပါစေရောင်းရင်းဝင်ရဖျားဖျားမှရောင်းပန်းဝယ်ပန်းတွေပွင့်လန်းလာပါစေကျန်းမာရေးနဲ့ပတ်သက်ပြီးတော့ပိုးရေးပို၍ကျန်းမာရေးကောင်းပါစေလို့ဆရာမကဒီနေ့ရလေးရနေပြီးတော့မှလောက်ကွန်းဆက်တာပါတယ်ရှင်